မင်္ဂလာပါ မြန်မာ data science မှာ ကျေးဇူးပါတယ် ကျွန်တော်တို့ တင်ဆက်နေတဲ့ data analysis series ရဲ့ ပြီးခဲ့တဲ့ သင်ခန်းစာတွေမှာဆိုရင် ကျွန်တော် data pre processing အပိုင်းကို တင်ပြခဲ့ပြီးဖြစ်ပါတယ် အခု ရှစ်ဆက် လေ့လာမယ့် အကြောင်းအရာကတော့ variables တစ်ခုနဲ့တစ်ခုကြား ဆက်စပ်မှုအပိုင်းဖြစ်ပါတယ် နော် ကျွန်တော်တို့ variables တစ်ခုရဲ့ဆိုရင် အဲ့ဒီ variables ဒီ ဘယ်လိုမျိုးလဲဆိုတဲ့ သူ့ရဲ့ သဘောတဘာပေါက်ကို ကျွန်တော်တို့ explore လုပ်တဲ့ အရာမျိုးတွေပဲ ရရှိမှာဖြစ်ပါတယ် အခု ဆက်လက် လေ့လာမယ့် အကြောင်းအရာကတော့ ပို့ပြီးတော့ analysis နဲ့နှီးစပ်လာပြီးဖြစ်ပါတယ် အဲ့ဒါဘာလဲဆိုရင် variables ကျွန်တော်တို့မှာ နှစ်ခုရှိရယ် နှစ်ခုရှိတယ်ဆိုရင် အဲ့ဒီ variables တစ်ခုနဲ့တစ်ခု ဘယ်လိုပုံစံမျိုးဆက်နွယ်လဲ အဲ့ဒီဆက်နွယ်မှုဒီ ဘယ်လောက်ထိ ခိုင်မာလဲ အဲ့လိုမျိုး relationship တွေကိုလေ့လာမှာဖြစ်ပါတယ် ဒီနေ့လေ့လာမယ့် အကြောင်းအရာမှာ statistics နဲ့ပတ်သက်တဲ့ အကြောင်းအရာအချို့ပြန်လည်ပါဝင်မှာဖြစ်ပါတယ် ကျွန်တော်တို့ objective ကိုတစ်ချက်လောက်ကြည့်မယ်ဆိုရင် variables နှစ်ခုရှိရယ် နော် အဲ့ဒီ variables နှစ်ခုရှိရယ်ဆိုရင် အဲ့ဒီ variables တစ်ခုနဲ့တစ်ခုကြားမှာ ဘယ်လိုပုံစံမျိုးဆက်နွယ်လဲဆိုရက် relationships ကိုကျွန်တော်တို့လေ့လာပါမယ် နော် relationship ကိုကျွန်တော်တို့လေ့လာပါမယ် အဲ့ဒီနောက်မှာတော့ covariance နဲ့ correlation လို့ခေါ်တယ် နော် ဒီစကားလုံးတွေဒီစီးရင်ပညာရနေလာတဲ့စကားလုံးတွေဖြစ်ပါတယ် အဲ့ဒီနှစ်ခုရဲ့ concept သဘောတဘာဝကိုကျွန်တော်တို့တင်ပြမှာဖြစ်ပါတယ် တစ်ခါတွက်ချက်မှု formula နဲ့ဥပမာတွေကို တင်ပြမှာဖြစ်ပါတယ်เนาะအထူးသဖြင့်ကျွန်တော်တို့ covariance ဘယ်လိုမျိုးတွက်ချက်ရရလဲဆိုတဲ့ formula နဲ့ဥပမာကိုတင်ပြမှာဖြစ်ပါတယ်ဒီလိုတွက်ချက်မှုတွေကိုလက်နဲ့ခြားတွက်တာအနည်းငယ်ကျွန်တော်တို့လုပ်ပါမယ်သူပဲမယ်လဲအမှန်တကယ် lab session မှာတော့ကျွန်တော်တို့ပိုက်တောင်ကိုအသုံးပြုပြီးတွက်မှာဖြစ်ပါတယ်အရေးကြီးတာကကျွန်တော်တို့ concept အပိုင်းဖြစ်ပါတယ်เนาะဒီ concept အပိုင်းကိုသဘောပေါက်နားလည်မှုလို့ပါတယ်ဒါကိုနားလည်မှာပါလေဒီတင်ချာ formula နဲ့ဥပမာကြီးတွက်ဖက်လေ့လာခြင်းအားဖြင့် relationship ဒီဆက်နွယ်မှုဖြစ်ပါတယ်ဆိုတော့ဒီတဲ့ဆက်တစ်ခုမှာ variables တွေပါတယ်ဆိုရင်အဲ့ဒီ variables ဒီဂျာမှာเนาะ relationship ဆိုတဲ့ဆက်နွယ်မှုရှိနိုင်တယ်เนาะဆိုတော့ဒီတဲ့ဆက်တစ်ခုရှိရယ်အဲ့ဒီ data set မှာဆိုကြပါဦးကျွန်တော်တို့ variables a ရယ် variables b ရယ်ဆိုပြီး variables နှစ်ခုရှိတယ်ဆိုရင်အဲ့ဒီ variables နှစ်ခုဂျာမှာဆက်နွယ်မှုရှိတယ်ဘယ်လိုပုံစံမျိုးဒေတာတွေအချင်းချင်းမှာဆက်နွယ်မှုရှိနိုင်လဲဆ
Statistics for data science series, 2nd chapter, correlation. Example, the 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 example,
ရှင်းရှင်းလင်းလင်းမြင်သာအောင်เนาะတင်ပြထားတာရှိပါတယ်အဲ့တော့ correlation နဲ့ပတ်သက်ပြီးပြန်နှွှေးလို့မယ်ဆိုရင်ဒီ lesson ကိုပြန်ကြည့်ဖို့ကျွန်တော်အကြံပြုလိုပါတယ်ကျွန်တော်တို့တင်ဆက်ပြီးဖြစ်တဲ့ statistics for data science series ရဲ့ဒုတိယ lecture ဖြစ်ပါတယ်ဆိုတော့ဥပမာအချက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင် positive correlation ဆိုရင်ဘာရသည်ဘူးအရန်ပူတယ်ဟလာဒါဆိုရင် AE ရောင်းရလဲတက်မယ်အပူချိန် temperature เนาะ degree celsius မြင်လာလိမ့်လीကျွန်တော်တို့ရဲ့ AE sales ဒီလဲမြင်လာလိမ့်လीဒါမျိုးဆိုရင်ကျွန်တော်တို့ positive correlation ရှိတယ်လို့ပြောမယ်ဘယ်သူနဲ့ဘယ်သူဒီ positive correlation ရှိရလဲဆိုရင် temperature ဆိုတဲ့ variables တဲ့ကျွန်တော်တို့ရဲ့ဟာလာဒီ cold drink sales ရဲ့စုစုပေါင်းရောင်းရသည် positive correlation ရှိတယ်လို့ကျွန်တော်တို့ကောက်ချက်ချလို့ရပါတယ်ထို့နည်းတူက negative correlation ဒီအပူချိန်မြင်လာလိမ့်လीเนาะဒီ hot drink ဖြစ်တယ်ဟာလာsales ดิปูပြီးတော့ယွန်နေလာနိုင်တဲ့အနေအထားမှာရှိပါတယ်เนาะဆိုတော့ဒါမျိုးဆိုရင်ကျွန်တော်တို့ negative correlation ဖြစ်တယ်တစ်ခုစီတက်သွားတယ်နောက်တစ်ခုစီကျလာတယ်ဆိုရင်ဒါဒီ negative correlation လို့အလွယ်မှတ်လို့ရပါတယ်တခါ no correlation ကျတော့ temperature မြင့်သူဒီမြင့်တာလည်းမရှိသလိုတက်တာလည်းမရှိပါဘူးဆိုတော့ temperature နဲ့เนาะအခုဥပမာပေးထားတယ်ဆိုရင်ကျွန်တော် snack တစ်ခုပေးထားပါတယ်เนาะဒါဘာကကြိုက်တယ်လို့ဖြစ်နိုင်ပါတယ်เนาะမုတ်တစ်ခုဆိုတော့ဒီမုတ်စားတဲ့ဒီအတွက်ဒီသူကပူပူအေးပုံမှန်အတိုင်းပဲဖြစ်နေတဲ့အတွက်သူရဲ့ရောင်းရသည်တည်ငြိမ်နေတဲ့အတွက်အပူချိန်ဆိုရက် temperature နဲ့ဒီ snack ရောင်းရသည်ဆက်ဆက်မှုမရှိပါဘူးဒါမျိုးဆိုရင်ကျွန်တော်တို့ no correlation လို့ခေါ်ပါတယ်ဒီလိုဆိုရင် data တစ်ခုနဲ့တစ်ခုကြားမှာဘယ်လိုမျိုး relationship တွေရှိနိုင်လဲเนาะအဲ့လိုရှိတဲ့ relationship တွေကိုကျွန်တော်တို့ data analysis ရှုတော့ကနေဘယ်လိုမျိုးခေါ်ရလဲဆိုတာကိုသဘောပေါက်ပြီးလို့ယူဆပါတယ်ကောင်းပါပြီအခု covariant ဆိုတာဘာလဲလေ့လာကြည့်ပါမယ်သူကလဲ correlation လို့ပါပဲเนาะဘာကိုဖော်ပြဖို့လဲဆိုရင် two data เนาะ data နှစ်ခုသည် correlate ဟုတ်လားမဟုတ်လားเนาะ correlate တစ်ခုနဲ့တစ်ခုဆက်နွယ်မှုရှိမရှိကိုဖော်ပြတယ် determine စုံဖြတ်ပြီးတယ်အရာပါလေဖြစ်ပါတယ်ဒါပေမဲ့သူ့မှာဘာပူလာလဲဆိုတော့သူကဘယ်လိုပုံစံမျိုးဟာလား correlate ဖြစ်လဲဆိုတာကိုကျွန်တော်တို့တွက်ချက်ဖို့အတွက်လိုအပ်တဲ့အကြောင်းအရာပါဝင်လာပါတယ်ဆိုတော့ covariant ဆိုသိမယ်ဆိုရင်ねကျွန်တော်တို့ data တစ်ခုနဲ့တစ်ခုဟာလား data e နဲ့ b ဘလိုမျိုး correlation ဖြစ်လဲဆိုတာထက်เนาะဘလောက်ထိ how strong เนาะဘလောက်ထိဒီဆက်နွယ်မှုကကြီးမားလဲဆိုတာကိုပါကျွန်တော်တို့တိုင်းထွားလို့ရတယ်အဲ့လိုတိုင်းထွားဖို့အတွက်ကျွန်တော်တို့ဘာကိုသုံးရလဲဆိုရင် correlation coefficient ကိုသုံးရပါလေเนาะဆိုတော့ဒီ correlation coefficient ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ covariance ဆိုတဲ့တန်ဖိုးတိမှတာချင်းတွက်ထုတ်လို့ရမှာဖြစ်ပါတယ်ကျွန်တော်သူ့ရဲ့ formula ကိုပြီးတဲ့အခါကျရင် covariance ပါဝင်လာမှာဖြစ်ပါတယ်ဆိုတော့ variance နဲ့ covariance အမှန်တိုင်းပြောရင်အတူတူပဲဖြစ်ပါတယ်เนาะကျွန်တော်တို့သိမကွာပါဘူး variance အကြောင်းကိုကျွန်တော်တို့တင်ဆက်ခဲ့တဲ့ statistics for data science series ရဲ့သင်ခန်းစာနံပါတ်4မှာကျွန်တော်ရှင်းလင်းတင်ပြထားတာရှိပါတယ်အဲ့ဒီသင်ခန်းစာကိုပြန်လည်းနှွေးလို့ရပါတယ်เนาะဒါဆိုရင် variance ဘာလဲဆိုတာမြင်သာမှာဖြစ်ပါတယ် covariance ဒီ variance နဲ့အတူတူပဲဖြစ်ပါတယ်ကိုဆိုတဲ့အတွက်သူဒီ data တစ်ခုလည်းမဟုတ်ပဲ data နှစ်ခုဖြစ်သွားတာပါเนาะဆိုတော့ data တစ်ခုလည်းဆိုရင်ကျွန်တော်တို့ variance လို့ပြောတယ်ဒါ data နှစ်ခုဆက်နွယ်မှုဆိုရင်ကျွန်တော်တို့ covariance လို့ပြောပါတယ် covariance ကိုသိဖို့လိုအပ်ပါတယ်ဘာကြောင့်လဲဘယ်အခြေအနေမှာကျွန်တော်တို့သိဖို့လိုအပ်လဲဆိုရင် data တစ်ခုနဲ့တစ်ခုဆက်နွယ်မှုဒီဘလောက်ထိ strong ဖြစ်လဲเนาะဘလောက်ထိ strong ဖြစ်လား weak ဖြစ်လားเนาะဘလောက်ထိဆက်နွယ်မှုဒီကြီးပါလဲဆိုတော့အရာကိုတိုင်းထွာလို့ရင်ကျွန်တော်တို့ correlation coefficient ကိုတွက်ချက်ရပါတယ်အဲ့ဒါကိုတွက်ချက်ဖို့ကျွန်တော်တို့ covariance ကိုသိဖို့လိုအပ်ပါတယ်ကောက်ပါဦးကျွန်တော်သင်္ချာ formula ကိုကြည့်ပါမယ် covariance ကိုကျွန်တော် COV တခါခွင်းကောက်ခွင်းပိတ်မှာ variable a variable b เนาะဒီဥပမာမှာဆိုရင်ကျွန်တော် x နဲ့ y လို့ပြီးထားပါတယ်ဆိုတော့ data point နှစ်ခုရှိမယ်ဟာလာဒါဒီ temperature နဲ့ဥပမာ sales ဖြစ်မယ်เนาะအပူချိန်နဲ့ရောင်းရဖြစ်နိုင်တယ်ဆိုတော့ covariance ကိုတွက်ချင်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့တော့ပထမ data ရဲ့မူလတန်ဖိုးတွေကနေကျွန်တော် mean တန်ဖိုးနှုတ်ရပါတယ်တခါဒုတိယ data ရဲ့မူလတန်ဖိုးတွေကနေ mean တန်ဖိုးနှုတ်ရပါတယ်ပြီးရင်အဲ့နှစ်ခုမျှောက်ရပါတယ်ပြီးရင်ပြောက်လာအားလုံးเนาะရလာအားလုံးကိုကျွန်တော်စီဂမာဆိုရင်ပေါင်းရပါတယ်ပြီးရင် n - 1နဲ့စားရပါတယ်ဒီ n - 1စီကျွန်တော်တို့အလွယ်မှတ်မယ်ဆိုရင်ဒါ degree of freedom ဖြစ်ပါတယ်ကျွန်တော်တို့ statistic သင်ရတာဦးထောက်လျှောက်လေ့လာမယ်ဆိုရင် degree of freedom ဘာလဲဆိုတာရှင်းလင်းတင်ပြထားတာရှိပါတယ်ဒါပေမဲ့လည်းကျွန်တော်တို့ n - 1ဒီ and the size of data ဖြစ်ပါတယ်ကျွန်တော်တို့ data set ဒီအခု100ပါတယ်ဆိုရင်ကျွန်တော်တို့100နှုတ်တဲ့99ဆိုပြီးစာပြရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့စုစုပေါင်း data set ပါလားအခု100ရှိတယ်။ကျွန်တော်က point နှစ်ခုကိုလုတ်တဲ့အတွက်ကျွန်တော်တို့တင့်နှုတ်ပြီးတော့မှကျွန်တော်တို့99ဆိုပြီးတော့ရလာတဲ့စုစုပေါင်း and တစ်ခုနှုတ်ပြီးကျွန်တော်တို့တွက်ထုတ်ရတာဖြစ်ပါတယ်။နော် HD
x နဲ့ y ဒီ data point တွေဖြစ်ပါလေ x bar နဲ့ y bar ဟာသူ့ရဲ့ပြန့်မြန့်တန်ဖိုးတွေဖြစ်ပါလေဆိုတော့ဒီ formula ဒီကျွန်တော်တို့ covariance strategy formula ဖြစ်ပါလေအခုဥပမာတက်ချက်မှုချုပ်ကြည့်ပါမယ်အခုကျွန်တော် data set တစ်ခုပေးထားပါတယ်เนาะဒီ data set မှာဆိုရင် data point အဖြစ်ဆိုရင်ကျွန်တော်5ခုပါပါတယ်เนาะအဲ့တော့ဒီ x ဆိုရဲတန်ဖိုးရှိတယ် y ဆိုရဲတန်ဖိုးရှိတယ်ကျွန်တော် mean တန်ဖိုးကြီးကျွန်တော်ပေးထားပါတယ်ဒါတွက်လို့တွက်ထုတ်ရတာလွယ်ပါတယ် mean เนาะအားလုံးပေါက်ဒီအတွက်နဲ့စာဆိုတော့တခါကျွန်တော် covariance strategy ထုတ်ဖို့အတွက် x ထဲကနေเนาะဒီ x ထဲကနေကျွန်တော် x mean ကိုနှုတ်ပါတယ်เนาะ x ထဲကနေ x mean ကိုနှုတ်ပါတယ်ထို့နည်းတူတော့ကျွန်တော်ဒီဘက်မှာဆိုရင်ဒီ y တန်ဖိုးရဲ့ကနေဟာလာကျွန်တော်သူ့နဲ့သက်ဆိုင်တဲ့ mean ကိုကျွန်တော်နှုတ်ပါတယ်เนาะပြီးရင်ရလာတဲ့ရလက်နှစ်ခုကိုကျွန်တော်ပါလုပ်လဲဆိုတော့မြောက်အောင်ဖြစ်ပါတယ်เนาะဒါအနှုတ်မဟုတ်ပါဘူးဒါအမြောက်ဖြစ်ပါတယ်เนาะဒီနှစ်ခုကိုမြောက်အောင်ဖြစ်ပါတယ်ဆိုတော့ရလာတဲ့တန်ဖိုးတွေအားလုံးကိုမြောက်ပြီးသွားပြီဆိုရင်ကျွန်တော်တို့ sigma ဆိုတာပေါင်းအောင်ဖြစ်ပါဆိုတော့ဒါတွေအားလုံးပေါင်းရင်55ရမယ်ကျွန်တော်တို့စုစုပါ data site မှာ data 5ခုဖြစ်တဲ့အတွက် 5-1 เนาะ n-1 4နဲ့စာရင်ကျွန်တော်တို့သူ့ရဲ့ covariance เนาะဒီ data set ရဲ့ covariance တန်ဖိုးကိုရရှိမှာဖြစ်ပါတယ်ဒါဒီ covariance ကိုဘယ်လိုပုံစံမျိုးတွက်ထုတ်ရလဲဆိုတာဥပမာအနေနဲ့ကျွန်တော်တင်ပြတာဖြစ်ပါတယ်တွက်ထုတ်ပုံဒီရိုးရိုး normal ပုံမှန် algebra တွက်ချက်မှုပဲဖြစ်ပါတယ်ကျွန်တော်တို့ formula တည်ထားမယ်ဆိုရင်လူတိုင်းလွယ်ကူစွာတွက်ထုတ်တတ်မယ်လို့ယူဆပါတယ်ကောင်းပါပြီဒီနေ့သင်ခန်းစာကိုကျွန်တော်အနှစ်ချုပ်ပါမယ်ဒီနေ့သင်ခန်းစာမှာဆိုရင်ကျွန်တော်တို့ variables တစ်ခုနဲ့တစ်ခုဟုတ်လား variables တစ်ခုနဲ့တစ်ခုကြာဘယ်လိုပုံစံမျိုးဆက်နွယ်လဲဆိုတာကိုကျွန်တော်တို့လေ့လာခဲ့ပါတယ်အဲ့လိုမျိုးဆက်နွယ်မှုကိုလေ့လာရမှာ positive correlation ရှိရဟုတ်လား negative correlation ဒါမှမဟုတ်လုံးဝ correlate မဖြစ်တာအဲ့လိုမျိုး၃မျိုးရှိကြောင်းကျွန်တော်တင်ဆက်ခဲ့ပါတယ်တခါ data တွေဆက်နွယ်မှုကိုကျွန်တော်တို့သိရှိပြီဆိုရင်ဘလော့ဒီအဲ့ဒီဆက်နွယ်မှုဒီခိုင်မာလဲเนาะဘလော့ဒီခိုင်မာလဲဆိုတော့သိချင်ရင် correlation coefficient ကိုတွက်ထုတ်ရတယ်လို့ကျွန်တော်တင်ပြခဲ့ပါတယ်အဲ့လိုမျိုး correlation coefficient ကိုမတွက်ထုတ်မီဘာကိုသိဖို့လို့လဲဆိုရင် covariance ကိုသိရှိဖို့လို့ပါတယ်ဒီအတွက် covariance ဘာလဲဆိုတာကျွန်တော်တင်ဆက်ခဲ့သလို covariance ကိုတွက်ထုတ်တဲ့ formula နဲ့ကျွန်တော်ဥပမာကိုပါတင်ဆက်ပေးခဲ့ပါတယ်ဒီနေ့သင်ခန်းစာအဓိကရွေးချယ်သည် covariance ကိုကောင်းကောင်းနားလည်ဖို့ ਨੇ data point တစ်ခုနဲ့တစ်ခုဆက်ဆက်ပုံသဘောတဘာဝတွေကိုသိရှိဖို့ရည်ရွယ်ပါတယ်။နောက်လာမယ့်သင်ခန်းစာမှာကျွန်တော်တို့ data တစ်ခုနဲ့တစ်ခုဆက်ဆက်ပုံကိုအသေးစိတ်လေ့လာပါမယ်။အားလုံးရှင်းလင်းချင်ပြီကြပါစီ။